လာဆိုစားချင်လို့အော်နေနေတာပေါ့လောင်စားလေးအော်မဟုတ်ဘူးလေးစားနေလားဘိုက်စားနေလားမစားတော့စားလာအော်ကျွန်တော်လာပြီအဲ့ဒါကိုပြောရရှိပြောစရာရှိလို့ဘာများပါလဲပြောဆောင်ပြန်ခွဲကိစ္စပြန်ခွဲကိစ္စဒီတီရွာလုံးမှာအရေးအချင်းအဖြစ်မိဆုံးကဖြစ်နိုင်ဆုံးကမလာကြပြောရှိကျမဟုတ်တယ်မပြောလို့မြင်သွားပြီးတော့မလာကြရဲ့အသားကြီးအပန်းစပင်ပုံစံဝတ်စားစင်မှုအရက်အမောင်းကျမအရက်မောင်းမမပြောပါလေအရက်မောင်းဆိုတာအခုဇက်ကားနဲ့လိုက်တာဇက်ကားနာမည်ကဘွန်ဆိုင်နေဘွန်ဆိုင်တော့တစ်ပင်လေးအပြစ်တလာလို့ပုတ်တေးလေးအော်တစ်ပင်လေးတွေဆိုလေပုတ်တေးလေးဆိုတော့လူလေးတွေကြတော့လေတေးလေးအဲ့ကောင်ကကျမမင်းသမီးပေါ့ကွက်တီဖြစ်နေတာ